ရခိုင်ပြည်နယ်ရှိ COVID-19 စောင့်ကြည့်ခံရသူတွေရဲ့နှာခေါင်းအောက်ခေါင်းတိုးဖက်နမူနာတွေကိုလေကြောင်းလိုင်းတွေပြန်လည်ဖွင့်လှစ်ပါကလေရင်နဲ့ရန်ကုန်မြို့ရှိတခွဲခန်းသို့ပို့ဆောင်စစ်ဆေးမယ်လို့ကျန်းမာရေးနဲ့အောက်ခစားဝင်ကြီးဌာနပြည်တော်စုဝင်ကြီးယုံညွှန်ကြားရေးမှူးချုပ်ဒေါက်တာတာထွန်းကျော်ကပြောပါရယ်ဧပြီလ22ရက်နေ့ကရန်ကုန်မြို့လှေကူးမြို့နယ်ရှိဗဟိုဝန်ထမ်းတက္ကသိုလ်အောက်မြမာပြည်ဖောင်ကြီးမှပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့တာဖြစ်ပါရယ်ပြီးခဲ့တဲ့ဧပြီလ20ရက်နေ့ကစစ်တွေမြို့မှလေကြောင်းခရီးစဉ်တွေရန်နာထားတာကြောင့် COVID-19 စောင့်ကြည့်ခရီးသူတွေရဲ့နှာခေါင်းအောက်ခေါင်းတိုးဖက်နမူနာတွေကိုရန်ကုန်မြို့ရှိအမျိုးသားတက်ခွဲမှုဆိုင်ရာဌာနသို့ပို့ဆောင်ဖို့စစ်တွေမြို့ကနေမနက်၈နာရီထွက်ခွာလာတဲ့ WHO ခန့်ဝန်ထမ်းအရက်သားရင်မောင်းမောင်းနှင်ကအရက်သားဝန်ထမ်းကျမကြီးကြည်ကျက်နှင့်လိုက်ပါလာတဲ့ WHO ပိုင်းရှင်ကိုမင်းပြောင်းမျိုးနယ်ရာမောင်တံတားအလွန်ရာမောင်ဇက်စိတ်အနီးမှာ ULAAA အဖွဲ့ကလက်နက်ငယ်တွေနဲ့ပစ်ခတ်မှုဖြစ်ပွားခဲ့ပါတယ်။အဲ့ဒီလိုပစ်ခတ်မှုကြောင့်ရင်မောင်းမှာရရှိတဲ့ထံရတွေကြောင့်ဆေးရုံမှာတည်ဆုံခဲ့တယ်လို့သိရပါတယ်။အဲ့ဒီလိုဖြစ်စဉ်ဖြစ်ပွားတာကြောင့်ရခိုင်ပြည်နယ်ရှိ COVID-19 စောင့်ကြည့်ခံရသူတွေရဲ့နှာခေါင်းအောက်ခေါင်းတိုးဖက်နမူနာတွေကိုလေကြောင်းလိုင်းတွေပြန်လည်ဖွင့်လှစ်ပါကလင်းရင်နဲ့ရန်ကုန်မြို့ရှိတခွဲခန့်သို့ပို့ဆောင်စစ်ဆေးမယ်လို့ကျန်းမာရေးနဲ့အောက်ကစားဝန်ကြီးဌာနပြည်တော်စုဝန်ကြီးယုံညွှန်ကြားရေးမှူးချုပ်ဒေါက်တာတာထွန်းကျော်ကအခုလိုပြောပါရယ်ကျွန်တော်ဆောင်ရွက်ဖို့တွင်ကျွန်တော်ဒီမှာလည်းသိမှတ်ကြပါမှာလေချောင်းနိုင်ရတဲ့ပြန်လဲဖွင့်ပြီးတော့ဆွဲပြီးပြန်လို့ကျွန်တော်သိရပါတယ်เนาะဒါကမှ National Airline ကကမ္ဘောဇာ Airline ကိုကျွန်တော်ပြန်ဖွင့်တော့ဆွဲဖို့အတွက်ကျွန်တော်စီစဉ်ဆောင်ရွက်နေပြီးတော့ရတဲ့ကျွန်တော်ထိုင်းပြည်နယ်ဘက်ကကျွန်တော်တက်ပြန်လာတာကိုဒီတဲ့ဒီကြောင်းတိုင်းပေါ်မှာအခြေပြုပြီးတော့ဒီဒီကြောင်းတိုင်းနဲ့ပဲကျွန်တော်ဆွတ်ပြီးကျန်ပုံမှာရှိတဲ့အနေနဲ့ဒီပုံမျိုးပဲကျွန်တော်စီစဉ်ဆောင်ရွက်ထားတဲ့အခြေပါတယ်အဲ့ဒီလိုဖြစ်စဉ်ဖြစ်ပွားခဲ့တာကြောင့်ဧပြီလ22ရက်နေ့ကရန်ကုန်မြို့ရှိကုလသမဂ္ဂရုံးမှဝန်ထမ်းမှုအထက်အမတ်အဖြစ်အလံကိုထောက်ဝပ်ပေးလွှင့်ထူခဲ့တယ်လို့သိရပါဗျ။